Mimi phone ma shi de CapCut app လေးကိုနှိပ်ပြီးတော့ဖွင့်လိုက်အောင်ပါအဲ့တော့ပွင့်သွားပြီဆိုရင်ဖြင့် new project ကိုထပ်ပြီးတော့နှိပ်ပေးလိုက်ရပါမယ်အဲ့လိုချိန်မှာမိမိဖုန်းရဲ့ gallery တွေကဗီဒီယိုနဲ့ဗီဒီယိုတွေဖိုတိုတွေပွင့်လာပါလိမ့်မယ်အဲ့တော့ဒါကဗီဒီယိုချမ်းဖြစ်နေပါတယ်မိမိတို့ကဒီမှာဓာတ်ပုံတွေကပုံကိုရွေးပေးရမှာဖြစ်တဲ့အတွက်ဖိုတိုကိုရွေးပြီးနှိပ်ပေးလိုက်ပါမယ်ဒါဆိုရင်မိမိတို့ဖုန်း gallery ထဲမှာရှိတဲ့ save ထားတဲ့ဓာတ်ပုံတွေပုံတွေအများကြီးတွေ့ရပါလိမ့်မယ်ဒီတွေကမှမိမိတို့နှစ်သက်ရာပုံတစ်ပုံကိုရွေးချယ်ပြီးတော့နှိပ်ပေးလိုက်ပါမယ်ပြီးရင်အောက်က add ကိုနှိပ်လိုက်ရင်ဖြင့်ဒီပုံဟာမိမိတို့ edit လုပ်မဲ့ timeline တွေကိုရောက်ရှိလို့လာပါလိမ့်မယ်ယခုလိုရောက်ရှိလာတဲ့ဓာတ်ပုံ layer လေးကိုနည်းနည်းလေးဆွဲပြီးဆန့်ပေးလိုက်ပါမယ်ပြီးရင်ထိပ်စာကိုပြန်ပို့လိုက်ပါမယ်အဲ့တော့ဒီမှာဒီအနေထားမှာကျွန်တော်တို့အောက်က option ကိုတစ်ချက်ကြည့်လိုက်အောင်ပါအဲ့ဒီအောက်က option ထဲမှာeffect ဆိုတာကိုတွေ့ပါလိမ့်မယ်အဲဒီ effect ကိုတစ်ချက်နှိပ်ပြီးဝင်လိုက်အောင်ပါပြီးရင်တော့ထပ်ပြီးပေါ်လာတဲ့ body effect ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့ body effect ကိုနှိပ်လိုက်ရင်ယခုလို effect ပေါင်းများစွာဒီမှာပေါ်လာပါလိမ့်မယ်ဒီထဲမှာကျွန်တော် clone ဆိုတဲ့ effect အုပ်စုထဲကိုရွေးနှိပ်ဝင်လိုက်အောင်ပါအဲ့တော့ clone effect များစွာတွေ့ပါလိမ့်မယ်အဲ့တော့ဒီထဲမှာကျွန်တော် pro ကိုရှောင်ပြီးတော့အောက်ဆုံးဘယ်ဘက်တော့3တန်းမြောက်မှာရှိတဲ့ doppelganger ဆိုတဲ့ effect ကိုရွေးပြီးတော့နှိပ်ပေးလိုက်အောင်ပါအဲ့ဒါလိုနှိပ်လိုက်တာနဲ့ပုံတူပုံထက်ပုံရိပ်ပွား5ခုအဲ့လိုမျိုးထွက်လာတာတွေ့ရမှာဖြစ်ပါတယ်ဆိုနာကအဖက်နေရာမှာ adjust ဆိုတဲ့နေရာကိုထပ်ပြီးနှိပ်လိုက်ရင်ယခုလိုစကေးတန်တွေပေါ်လာပါလိမ့်မယ်အဲ့တော့စကေးတန်အကြောင်းကိုကျွန်တော်နည်းနည်းရှင်းပြချင်ပါတယ်နောက်တစ်ပုံနဲ့ရှင်းပြချင်ပါတယ်အဲ့ဒီ adjust လုပ်ရတဲ့5မျိုးထဲမှာတော့1က twist 2က speed 3က amount 4က intensity နဲ့5က rotate တို့ဖြစ်ကြပါတယ်အဲ့ဒီတော့က twist ကိုဘယ်လိုနေရာတွေမှာသုံးမလဲဆိုရင် twist ကိုကဏ္ဍနည်းနည်းစိတ်လေးပေါ့နော်ကဏ္ဍနဲလိုက်ရင်ပုံရိပ်ပုံထက်ကစိတ်သွားပါလိမ့်မယ်အဲ့တော့ twist ကိုကဏ္ဍများများစကေးတင်လိုက်ရင်သူကပုံကတဖြည်းဖြည်းကျဲသွားပါတယ်အဲ့တော့ပုံရိပ်အစိတ်အကျဲပုံထက်တဲ့ပုံရိပ်အစိတ်အကျဲနေရာမှာဒီ twist ကိုသုံးလို့ရပါတယ်ကျွန်တော်ဒုတိယဖြစ်တဲ့ speed ကိုဘယ်မှာသုံးလဲဆိုတော့ပုံရိပ်ပုံထက်နှုံးဖြစ်ပါတယ်အဲ့တော့ပုံရိပ်ပုံထက်နှုံးစကေးနည်းနည်းပဲထားရင်ပုံထက်တဲ့နှုံးကအမတန်နှေးပြီးဖြည်းဖြည်းချင်းပွားသွားတာပေါ့နော်အဲ့တော့အမြင့်ဆုံးထားရင်တော့မြန်မြန်လေးဖက်ကနေပေါ့နော်ပုံထပ်ပြီးတော့ထွက်သွားတာအဲ့နှုံးသားပေါ့နော်သူကနှုံးသားချိန်တဲ့နေရာမှာသုံးပြပါတယ်တတိယမြောက်ဖြစ်တဲ့အမောက်ဝင်ကြဘယ်နေရာသုံးလဲဆိုတော့သူကပုံရိပ်ပုံထအရေးအတွက်ပေါ့နော်ကျွန်တော်စကီးနဲ့ထားရင်ပုံက3ကိုခွဲပဲရပါတယ်အဲ့တော့အလဲလောက်ထားမယ်ဆိုရင်သူက4ကိုခွဲလောက်လာပါတယ်အဲ့တော့80ကျော်လောက်ထားလိုက်ရင်တော့5ကိုခွဲလောက်ပြပါတယ်အဲ့တော့ပုံအရေးအတွက်ကိုအနည်းအများလိုချင်တဲ့အချိန်ဒီအမောက်ကိုအသုံးပြုနိုင်ပါတယ်စတုထမြောက် intensity ရောဘယ်မှာသုံးလဲဆိုရင်သူကတော့ opacity နဲ့သွားတူပါတယ်အဲ့တော့အလင်းအမိန်ပေါ့နော်သူကမိန်လေးလိုချင်ရင်စကေးကို short လိုက်မယ်စကေးတင်လိုက်ရင်ကျတော့သူထင်းထင်းရှားရှားလေးပေါ်ပြီးတယ်ပေါ့နော်အဲ့တော့အလင်းအမှောင်အဖြော့လေးပေါ့နော်အဖြော့လေးလိုချင်ရင် short ထားမယ်ထင်းထင်းရှားလိုချင်ရင်အစွန်းဆုံးတင်ထားမယ်ပေါ့နော်ငါးခုမြောက်ဖြစ်တဲ့ rotate ကိုじゃဘယ်မှာသုံးလဲဆိုတော့သူကြတော့ပုံကိုဘေးတက်ရောအထက်အောက်ရောပတ်လည်ရောပွားတဲ့နေရာမှာပေါ့နော်လှက်ပတ်ပြီးတော့သူကလိုသလိုပေါ့နော်ဒီ rotate ရဲ့စကေးကိုကြည့်ပြီးတော့လိုသလိုအတိုးအလျှော့လုပ်ပေးခြင်းအပြင်ဘေးတိုက်လိုချင်လားအထက်အောက်လိုချင်လားဒေါင်လိုက်လို့ကန့်လန့်လိုချင်လားပေါ့နော်ကိုအနေထားကြိုက်တယ်လို့ဒီလိုစကေးရွှေ့ပြီးတော့ယခုလိုပြုတ်ပြင်ပြီးတော့လိုချင်တဲ့အနေထားရွှေ့ပြောင်းပြီးထားနိုင်ပါတယ်အဲ့တော့ကဒီမှာပါဝင်တဲ့ adjust လုပ်တဲ့ scale 5မျိုးလုံးကိုကိုကသိပြီးနားလည်ပြီးဆိုရင်လိုတဲ့အနေထားလိုသလိုပေါ့နော်အဲ့တော့3ပုံပွားခြင်းလား4ပုံပွားခြင်းလား5ပုံပွားခြင်းလားအထက်အောက်ပွားခြင်းလားဘေးတိုက်ပွားခြင်းလားကြိုက်တယ်လို့ပြုပြင်ပြီးအသုံးပြုနိုင်ပါတယ်ဒီလိုနည်းနဲ့မိမိတို့ထည့်သွင်းထားတဲ့ဓာတ်ပုံဗီဒီယိုတွေကိုပုံရိပ်ပုံထပ်ပုံတူပုံရိပ်ပုံထပ်စိတ်ကြိုက်ပေါ့နော်လိုသလိုပြုပြင်ပြီးတော့ရင်နောက်ဆုံးဖုန်းထဲမှာစိတ်ဖို့အတွက်ကို export လုပ်ပြီးတော့အပေါ်အများနှိပ်ပေးပြီးတော့ဖုန်းထဲမှာသိမ်းဆဲလို့ထားနိုင်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးအားပေးကြပါဦးယခုလိုဤပညာဘုဒ္ဓရပွဲဗီဒီယိုများကိုတင်ဆက်ပေးနေတဲ့ Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုနေပြီးတော့subscribe လုပ်ဖို့မေ့လျော့နေတဲ့မိတ်ဆွေများအနေနဲ့လည်းပဲ subscribe ဆက်မမေ့မလျော့လုပ်ပေးကြပါအောင် bell column လည်းတီးပေးကြပါအောင်နောက်ထွက်လာမဲ့ဗီဒီယိုများမှာ
ထပ်မံစုံစည်းကြပါစို့ယခုလိုဗီဒီယိုကိုအစအဆုံးကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်လာတဲ့ဗီဒီယိုများကိုလည်းဆက်လက်အားပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဘိုင်ဘိုင်